မြန်မာလေးဦးစင်တိုက်စင်မူဝင်းတင်ကြီးထုံးကိုအိန္ဒိယကလပ်ဥဒိရှာ FC တင်ကခေါ်ယူလိုက်ပြီဖြစ်ကြောင်းသိရပါတယ်။မြန်မာတင်ရဲ့ဂိုးတွင်ဆက်လို့ဆိုရမယ့်ဝင်းတင်ကြီးထုံးဟာယခုပြောင်းရွှေ့ကြောင်းမတူညီတဲ့အိန္ဒိယကလပ်အတင်း3တင်းမှကစားမဲ့ကစားသမားဖြစ်လဲမှတ်တမ်းဝင်သွားခဲ့ပါတယ်။မြန်မာမျိုးသမီးကစားသမားများဟာနိုင်ငံခြားကလပ်တင်းမှသွားရောက်ကစားဖူးတဲ့ကစားသမားနေပါနေပေမဲ့ဝင်းတင်ကြီးထုံးကတော့နိုင်ငံခြားကလပ်တင်း5တင်းမှသွားရောက်ကစားဖူးတဲ့ကစားသမားလည်းဖြစ်လာခဲ့ပါတယ်။ဝင်းတင်ကြီးထွန်းဟာ professional ကစားသမားဘွားကို2016ခုနှစ်မှာရဝတီ FC အတင်းမှာစတင်ကစားခဲ့ပြီး3နှစ်တွင်26ပွဲကစားရာ89ဂိုးအထိတွင်ယူခဲ့ပါတယ်။2021ခုနှစ်မှာအိန္ဒိယကလပ်ဂူကူလန်ကီရာလာ FC အတင်းမှာဒုတိယရာသီဝယ်မှာတွားရောက်ကစားခဲ့ပြီး6ပွဲကစားရာ18ဂိုးအထိတွင်ယူခဲ့ပြီးအတင်းလည်းအမှတ်ပေးချန်ပီယံဆုရရှိခဲ့ပါတယ်။2022ခုနှစ်မှာအိန္ဒိယကလပ်လော့ FA တင်းမှာတွားရောက်ကစားခဲ့ပြီးဂိုးပွဲကစားရာ52ဂိုးအထိတွင်ယူနိုင်ခဲ့ပြီးအတင်းလည်းအမှတ်ပေးချန်ပီယံဆုရရှိခဲ့သလိုဝင်းတင်ကြီးထွန်းလည်းအကောင်းဆုံးကစားသမားဆုနှင့်ဂိုးသွင်းများဆုံးဆုပါရရှိခဲ့ကြောင်းသိရပါတယ်။အဲနောက်မြန်မာမျိုးသမီးကလပ်တစ္ဆာအာမန်တင်းမှာ၄ပွဲပြန့်လည်ကစားရာ73ဂိုးအထိတွင်ယူနိုင်ခဲ့ကြောင်းလည်းသိရပါတယ်။ဝင်းတင်ကြီးထွန်းဟာ2023ခုနှစ်မှာတော့ Thai Club CAS အတင်းမှာတွားရောက်ကစားခဲ့ပြီးဆယ်ပွဲကစားရာ73ဂိုးအထိတွင်ယူနိုင်ခဲ့ပါတယ်။ယခုပြောင်းရွှေ့မတိုင်ခင်ဝင်းတင်ကြီးထွန်းဟာ Thai Club BG Bandi Asha အတင်းမှာတွားရောက်ကစားနေကြောင်းသိရပြီးအိန္ဒိယကလပ် Odisha FC အတင်းကိုထပ်မံပြောင်းရွှေ့သွားခဲ့ကြောင်းလည်းသိရပါတယ်။ယခင်ကလည်းဝင်းတင်ကြီးထွန်းဟာမတူညီတဲ့အိန္ဒိယကလပ်တင်းမှကစားပြီးအမတ်ပေးချန်ပီယံဆုရရှိအောင်ဆွမ်းဆောင်နိုင်ခဲ့သလိုယခုတင်းမှလည်းအမတ်ပေးချန်ပီယံဆုရရှိအောင်ဆွမ်းဆောင်နိုင်မလားဆိုတာတော့စောင့်ကြည့်ရတော့မှပဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။